ဒီခိုင်မျိုးပါတီရဲ့ဥက္ကဋ္ဌဦးရွှေမန်းကိုရာထူးကနေဖယ်ရှားလိုက်ပြီးတော့ပါတီကိုအသက်ပြန်လဲဖွဲ့စည်းလိုက်ပါတယ်။ဒီသတင်းကိုတော့ဦးနေဖြိုးဝင်းကပေးပို့ထားတာပါ။အခုလ13ရက်နေ့ကနေပြည်တော်ကြီးကျန်းကန်ရေးပါတီဌာနချုပ်မှာပါတီရဲ့ဗဟိုလုံးမှုဆောင်ကော်မတီအသစ်ပြန်လည်ဖွဲ့စည်းခဲ့ပါတယ်။အရင်ပါတီရဲ့ဥက္ကဋ္ဌတာဝန်ထမ်းဆောင်ခဲ့တဲ့ဒူရာဦးရွှေမန်းအနေနဲ့ကတော့ပါတီဝင်တဦးအနေနဲ့ပဲရှိနေတော့မှာဖြစ်ပြီးလွတ်တော်နိုင်ငံကတာဝန်ကိုတော့ဆက်လက်တာဝန်ယူသွားမှာဖြစ်ပါတယ်။ဒါကျွန်တော်တို့ကစီအသစ်ထဲမှာတော့ကျွန်တော်မပါတော့သို့တော်သူကအခုလက်ရှိမှာလည်းပြည်သူ့လွတ်တော်ဥက္ကဋ္ဌဖြစ်ပါတယ်။ပြည်တော်စုလွတ်တော်နိုင်ငံကလည်းဖြစ်ပါတယ်။နောက်တစ်ခုကတော့ပြည်ခိုင်ပြူပါတီရဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်အနေနဲ့လည်းသူကကျွန်တော်တို့ဒါဟိုဖြစ်ထားတာဖြစ်တယ်စီရင်ပေးသွင်းထားတာလို့ကျွန်တော်တို့သိရပါတယ်။ဦးရွှေမန်းကိုအရေးယူထားတဲ့ဆိုတဲ့သတင်းတွေထွက်ပေါ်နေတာနဲ့ပတ်သက်ပြီးမမှန်ကန်ကြောင်းနဲ့ပါတီစည်းဝေးမှာဦးတန်းရွှေပါဝင်နေဆိုတဲ့သတင်းကလည်းမမှန်ကန်ဘူးလို့ပြောပါရယ်။အရေးယူမယ်ဆိုတဲ့စကားကတော့အခုချိန်မှာတော့ဟိုမဟုတ်ဘူးလေ။ तू ကတော့ဒါဘာပြောစီစဉ်တာမဟုတ်ကျွန်တော်တို့ဒီရှိတဲ့မပါဘူးလုံးဝမပါဘူးနော်။ကျန်းကန်ရေးပါတီအနေနဲ့ဗဟိုလုံးမှုဆောင်ကော်မတီကိုဥက္ကဋ္ဌအနေနဲ့သမရဦးသိန်းစိန်ဘူရဲဥက္ကဋ္ဌအဖြစ်ဦးထေဦးတို့ကိုပြင်ဆင်ခဲ့ပြီးစုစုပေါင်း53ဦးနဲ့ပြန်လည်ဖွဲ့စည်းခဲ့တာဖြစ်ပါတယ်။နိုင်ငံရဲ့အကျိုးပေါ်မှာဆောင်ရွက်နိုင်မှုပါတီဗဟိုလုံးမှုဆောင်အဖွဲ့ကိုလူငယ်လူလတ်တို့နဲ့ပြန်လည်ဖွဲ့စည်းရတာဖြစ်တယ်လို့ပါတီရဲ့ဗဟိုအတွင်းမှုအသစ်ကပြောပါတယ်။